ဖုန်းကို laptop တို့ကင်မရာတို့ရလေးထွက်သွားကြပြန်အဲ့တော့မျက်စိဆက်သွားအောင်ဆိုပြီးမျက်စိကိုဖြန်းနဲ့ spray လေးရှူနေဆိုလို့ရှိရင်စိရဆက်သွားပြီအဲ့တော့ကောင်းပါဆက်ပြီဆိုလို့ရှိရင်ဒီအိတ်ထဲမှာဘာတွေထည့်ရမှာလဲဘာတွေထည့်လို့မရဘူးလဲဘာတွေယူသွားလို့ရလဲဘာတွေယူသွားလို့မရဘူးလဲဆိုတဲ့ number set ဖြစ်တာယူသွားလို့ရတဲ့ပစ္စည်းနဲ့ယူသွားလို့မရတဲ့ပစ္စည်းတွေကိုအထူးကထားပြီးတော့ click ကပြပြန်ဖြစ်ပါတယ်ဒါကြောင့်မလို့အခုအနောက်လွှဲမယ်ဟုတ်ပြီလို့တော့ကြောင်းပြန်လို့ချိုးလိုက်ပါတယ်မတွေ့ရတဲ့အကြောင်းပြပါရမ်းမဲ့ brand တွေခင်ဗျာဒီနေ့မှာ click ကဘာပြောမှာလဲဆိုတော့အခုနောက်ပိုင်းပေါ့နော်အခုနောက်ပိုင်းဖိလစ်တိုဒီမွန်ကနိုင်ငံရှိတဲ့လူငယ်တွေကအများကနိုင်ငံကြောင်ရဲထွက်ချင်ကြတယ်။နိုင်ငံချောက်ထွက်ပြီးနိုင်ငံချောက်ထွက်မယ်ဆိုလို့ရှိရင်ဖိလစ်တိုဘီယင်စီရတော့မယ်တဲ့။ဘီယင်စီရတော့မယ်ဆိုတော့ဖိလစ်တိုဘယ်နေရာပြဿနာရှိရတယ်ဆိုတော့ဒါမှလေရင်မစီးဘူးတဲ့သူတွေဒီထဲမှာရှိတော့ဒီကတော့ဒီဗီဒီယိုကတခါမှလေရင်မစီးဘူးတဲ့သူတွေကိုဖိလစ်ကရင်းညွှန်းပြီးတော့အဲဒီလိုတွေလွှဲချင်တယ်နော်။ဒါကြောင့်မို့လို့အမှလေရင်မစီးဘူးသေးဘူးဆိုလို့ရှိရင်ဒီဗီဒီယိုချစ်တယ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီဗီဒီယိုမှာဖိလစ်ကတခါမှလေရင်မစီးဘူးသေးတဲ့သူတွေကိုဖိလစ်ကလေရင်စီးတော့မယ်ဆိုလို့ရှိရင်ကိုယ့်ရဲ့အိတ်ထဲကိုဘာတွေထည့်တယ်လဲ။ဒီတော့ကိုယ့်ရဲ့အိတ်ထဲကိုဘာတွေထည့်လို့မရဘူးလေ။လေရင်စီးမယ်ဆိုလို့ရှိရင်ဖိလစ်တို့လေရင်ခွင်းမှာပြတ်တက်ထားတဲ့ဒီပစ္စည်းကိုယ့်ရဲ့အိတ်ကိုစက်ကိုထည့်ရလို့ရှိရင်ကိုယ့်ပစ္စည်းကိုစစ်တော့မယ်။စစ်ပြီဆိုလို့ရှိရင်ဒီအိတ်ထဲမှာဘာတွေထည့်ရမှာလဲ။ဘာတွေထည့်လို့မရဘူးလေ။ဘာတွေယူသွားလို့ရလဲ။ဘာတွေယူသွားလို့မရဘူးလေ။နောက်ပါတဲ့ဒီကယူသားလို့ရတဲ့ပစ္စည်းနဲ့ယူသားလို့မရတဲ့ပစ္စည်းတွေကိုအထူးကထားပြီးတော့ဖိလစ်ကလက်ပြန်ဖြစ်ပါတယ်။ဒါကြောင့်မို့လို့ကိုယ့်ရဲ့အိတ်ထဲကိုဘာတွေထည့်သွားရမလဲဆိုတာမသိဘူး။အလင်းရင်စီးရတော့မယ်။အိတ်ထဲကိုဘာတွေထည့်လို့ရလဲမသိဘူး။ပေါင်းစားနေတယ်ဆိုလို့ရှိရင်ဒီဘူလေးကိုအဆုံးနဲ့ကြည့်ပြီးဖိလစ်ကပြောရှင်းပါတယ်။အဲ့တော့ဖိလစ်တို့ Let's go ။အဲ့ဖိလစ်ကစာအုပ်မှာရေးထားတယ်ပေါ့နော်။ဘာဖြစ်လို့ဆိုတော့ရမ်းများတယ်ဆိုတော့လေအဲရမ်းများတယ်ဆိုတော့ဖိလစ်ရဲ့အဲ့လိုနာမည်လို့နော်အဲ့တော့ဖိလစ်ဒီမှာရေးရတာရှိပါတယ်အဲ့တော့နံပါတ်1ကလက်နက်ပေါ့လက်နက်ကကြတော့ဘာလို့ဘယ်လိုမျိုးသူသိတယ်ဗျာလက်နက်ကကြတော့ဟုတ်လားဒါလက်နက်ဒီမှာမှတကယ်ဘုံလို့ပါအဲ့ဒါဖိလစ်ပြောကြအောင်လို့ပြောဘူးဒီကဘယ်လိုဆိုတော့အဲနည်းနည်းလေးလူတွေအများကြီးနေစဉ်နေတူတူကသုံးတယ်ရိုက်တယ်လို့ချင်ဒါတော့ဒါလည်းယူသွားလို့မရဘူးဗျာဘာဖြစ်လို့ဆိုတော့အဲ့လိုဆိုတော့ခုလည်းမသိဘူးလားမင်းတို့ပြတ်တက်ထားတဲ့အဲ့ဒါလည်းပါတယ်ပြီးတော့ဇွန်ခင်းနေတယ်ယူသွားလို့မရဘူးဒါလည်းယူသွားလို့မရဘူးဇွန်ခင်းနေပြီးပြတ်ပြတ်ပြည့်လို့ရှိရင် acid ဘူး acid ပါတဲ့ရာပြည့်လို့ကျူတာလို့မရဘူးပြီးတော့ရမ်းပါတဲ့ရာရမ်းမီဘန်လို့သိတယ်မလားအဲ့တော့မီဘန်တော့ဘာလို့ရမ်းပါတဲ့ရာလဲဆိုလို့ရှိရင်ပြည့်လို့ကျူတာလို့မရဘူးတို့ကတ်တန်ထားရတယ်ပေါ့နော်နောက်ပြည့်လို့ရှိရင်မီဘန်တော့ပောက်ပွဲစေတဲ့ရာတွေအမှန်တကယ်ပေါ့အဲ့ဒါကျူတာလို့မရဘူး okay နောက်တစ်ခုကပါလဲဆိုတော့ alcohol alcohol ကကြတော့ပြည့်လို့ wine လို့ beer တို့အရက်တို့ထပ်ထပ်ပြပေါ့အဲ wine တို့ beer တို့ယူသွားလို့မရဘူးဆိုတာကဘယ်လိုမျိုးလဲဆိုတော့သူဒီမှာပြနေတာကကြတော့50% ပါ50%ဆိုတော့ alcohol 50% ပါတဲ့အရာတွေဆိုလို့ရှိရင်ယူသွားလို့မရဘူးဖြစ်ဖြစ်ချင်းပြောမယ်ဆိုလို့ရှိရင်သူကြီးတဲ့က50%အဲ့တော့50%အောက်ဆိုလို့ရှိရင်တော့ယူသွားလို့ရမှာဖြစ်နေတယ်အဲ့ဒီ50%အပေါ်ဆိုလို့ရှိရင်တော့ပြတို့အဲ့ဒီ alcohol ပါတဲ့အရာတွေပါတယ်ယူသွားလို့မရတော့ဘူးအဲ့တော့ယူသွားမယ်ဆိုလို့ရှိရင်တော့50%အောက်ကိုယူသွားလို့ရမှာဖြစ်တယ်ဒါတော့ feel ကူတယ်လည်းပြည့်ရလည်းမသိဘူး feel လည်းယူသွားဘူးပေါ့နော်အဲဘယ်ပြောင်းလဲယူသွားမယ်ဆိုလို့ရှိရင်တော့အစမ်းကြီးပေါ့ alcohol 60အောက် 50% အောက်ဆိုလို့ရှိရင်တော့ရမှာဖြစ်ပါတယ်ဟဲ့နောက်ပြီဆိုလို့ရှိရင်မီချစ်ကကြတော့ဖလစ်တို့ယူသွားလို့မရဘူးလားဆိုတော့ကြားတယ်ရပေမဲ့လို့မီချစ်ကဘယ်လိုမျိုးယူသွားရလဲဆိုတော့ဖလစ်တို့ရဲ့ဒီလက်ဆွဲအိတ်ကြီးပေါ့အဲ့ဒီလက်ဆွဲအိတ်အကြီးတဲ့ကိုဖလစ်တို့မီချစ်ထက်သွားလို့မရဘူးဒါပေမဲ့ကိုကမီချစ်ကိုကိုထက်သွားခြင်းလဲဆိုလို့ရှိရင်ကိုရဲ့ဒီကိုခဏကူမှာဆောင်ထားတဲ့အိတ်ပေါ့ခဏကူမှာဆောင်ထားတဲ့အိတ်နဲ့ဆိုလို့ရှိရင်မီချစ်ကိုယူသွားလို့ရတယ်အဲ့လိုမဟုတ်ဘဲနဲ့ကိုရဲ့လက်ဆွဲအိတ်တက်ကိုထည့်တာမယ်ဒီစက်ထဲကိုသွားစစ်မှတ်တယ်မှာမီချစ်ပါတယ်ဆိုလို့ရှိရင်အားယူသွားလို့မရဘူးအဲ့ငယ်ဖြစ်တယ်ပေါ့နော်အပန်းငယ်ဖြစ်လို့ပြောတယ်အဲ့ကိုအစစ်ခံရမှာပေါ့ဒီဆိုလို့ရှင်တန်လိုက်ပါတဲ့ရာတန်လိုက်ပါတဲ့ရာတွေဆိုတန်လိုက်တော့အဲ့ဒါတွေလည်းယူသွားလို့မရဘူးပေါ့နော်โอเคနောက်ပြီဆိုလို့ရှင်ရေဆေးလို့ဆိုဆိုပြီးလို့အိမ်တုံးတဲ့ဆေးတွေတည်းမလားခုခုဘာတွေဘာတွေမှာတုတ်တဲ့ဆေးအဲ့ဒီဆေးတွေလည်းပြည်တို့ယူသွားလို့မရဘူးနောက်ပြီဆိုလို့ရှင်အောက်ဆီဂျင်ဘူးတွေလည်းယူသွားလို့မရပါဘူးပေါ့နော်အောက်ဆီဂျင်ဘူးတွေလည်းယူသွားခွင့်မရှိဘူးနောက်ပြီဆိုလို့ရှင်ဒီငါစပရေးလို့ပြောတယ်ဗျအဲ့လိုပြောမယ်ဒီမြန်မာနိုင်ငံမှာတော့ဖိလစ်တိတ်မတွေ့ရတယ်ပဲနိုင်ငံခြားနေရာမှာဆိုလို့ရှိရင်သိတယ်ပလားအဲ့တော့မျက်စိဆက်သွားအောင်ဆိုပြီးတော့မျက်စိကိုဖြန်းနဲ့ spray လေးရှူနေဆိုလို့ရှိရင်မျက်စိရဆက်သွားတယ်အဲ့လိုမျိုးကောင်မလေးတွေဆောင်းကံပေးတာနိုင်ငံတမတိကကောင်မလေးတွေအတွက်ဆိုပြီးတော့အဲ့ဒီမျက်စိ spray လေးယူသွားလို့ရဘူးအာနောက်ပြီးဒီဆိုလို့ရှိရင်ဘာလဲဆိုတော့ power bank ဖုန်းတို့ laptop တို့ camera တို့ရလေးထွက်သွားလို့မရဘူးရှင်တော့အားဆိုရင်အင်္ဂလိပ်လိုရင်းထားတဲ့ sound တွေကိုဒီမှာလုံးဝဖတ်လို့ရော audio ပါမှာလို့ရတဲ့ application တစ်ခုဖြစ်ကျေမီလာနဲ့ရှိပေးတာလို့ပြောတော့ဖိလစ်ကူတိုင်ရောမြန်မာနိုင်ငံမှာရှိတဲ့အနမဲ့ကျော်သူတွေကပါအပိတ်ထောက်ခံပေးရတာမျိုးစာသုံးကြည့်ဖို့ထပ်ထွန်းပါရနော်
ရိစာအုပ်တွေဖတ်မိလို့ဆက်ဝင်စားပြီးလွယ်ကျင်နေဆိုရင်ဖိလစ်ရဲ့ဒီ referral code လေးပြပြီးတောက်ွယ်ရင်30ရာခိုင်နှုန်းအထူးချိုးဆိုကိုရမှာဖြစ်ပါတယ်နော်။ဒီဟာထပ်သွားလို့မရဘူးဆိုတော့ဘယ်လိုကမှဘယ်လိုပြောရလဲဆိုတော့ဒီဟာဒီ conflict ရဲ့ဒီလက်ကန် AG တွေကိုပေါ့လက်ဆွဲ AG တွေကိုထည့်သွားလို့မရဘူး။ power bank ထည့်လို့မရဘူး။ phone နဲ့ထည့်လို့မရဘူး။ mini နဲ့ထည့်လို့မရဘူး။နောက်ပြီးတော့ဒီ phone နဲ့ထည့်လို့မရဘူး။ဘာဖြစ်လို့ဆိုတော့ battery ပါလို့ battery ပါတဲ့အကြာဘယ်ဟာမှလည်း flip တို့အဲ့ဒီလက်ဆွဲ AG ထည့်လို့မရဘူး။အဲ့ဒါလည်းဆိုတော့အဲပောက်ခွဲစီတယ်လေပေါ့နော်ပောက်ခွဲစီတယ်လေဆိုပြီးတော့အဲ့ဒီဘက်ထရီပါတဲ့အရာတွေဘယ်တစ်ခုမှအဲ့ဒီအကျယ်ထည့်လို့မရအခေကိုကဒီ power bank တွေဖုန်းတွေကင်မရာတွေ laptop တွေအဲဒီဟာတွေကိုသတိဖြစ်ကိုကထည့်သွားခြင်းလေဆိုလို့ရှိရင်ကိုယ့်ရဲ့ဒီကိုနဲ့မကွာဆောင်းထားတဲ့အဲ့တဲ့ကိုထည့်သွားမှဒီစစ်တဲ့တဲ့ကိုမထည့်ပဲနဲ့ကိုနဲ့မကွာဆောင်းထားတဲ့ဒီကိုယ့်ရဲ့လက်ကင်အဲ့တဲ့ထည့်သွားရဆိုလို့ရှိရင် OK တယ်အဲ့လိုမဟုတ်ပဲနဲ့အဲဒီကိုယ့်ရဲ့ဒီ laptop အကြီးတဲ့ကိုထည့်မယ်ဆိုလို့ရှိရင်အဲ့ဒါတွေကဒီတော့ကမရှိဘူး OK ပြင်စီလို့မယ်လေရင်နဲ့တခါမှမစီးဘူးသိဘူးဒါကြောင့်မလို့အဲအဲ့တဲ့ကိုဘာထည့်သွားရမလဲဆိုတော့ဘာထည့်သွားမှလည်းမသိဘူးဆိုတော့ down sound တွေဆိုတော့ဒီဗီဒီယိုလေးကအဲတင့်တော်မယ်ဖြစ်ပါတယ်။ဒါကြောင့်မလို့ဒီဗီဒီယိုလေးကတင့်တော်အသုံးတည့်တဲ့အဆင်ပြေတယ်ဆိုလို့ရှိရင်ဒီဗီဒီယိုကိုလိုက်ကဲရှယ်ပြီးတော့ဘေးကိုဖိလက်ကတောက်ဆုပ်ပါတယ်။ဒီဗီဒီယိုလေးကိုကြည့်ပြီးတဲ့အားလုံးကိုဖိလက်ကရည်ရွယ်ချက်ပါတယ်။နောက်တဲ့ဗီဒီယိုမှာပြန်ဆုံကြပါမယ်ခင်ဗျာ။